အလုံးမင်္ဂလာပါခင်ဗျာကျွန်တော်နေမြောင်းတစ္ဆက်ပေးမှာတော့အချားမြင်ရစိတ်တကူကျင့်စဉ်အကြောင်းပဲဖြစ်ပါတယ်ဟုတ်ကဲ့ဒီစိတ်တကူကျင့်စဉ်လေးဟာကျင့်ရတာလည်းလွယ်ကူသလိုအချားမြင်ရကြောင်းတွေနော်တမာရိယကြောင်းတွေကိုအားပေးစီအားကောင်းစီတဲ့ဆွမ်းထက်တဲ့ကျင့်စဉ်လေးပဲဖြစ်ပါတယ်အဲ့တော့ဒီကျင့်စဉ်လေးဟာရှာရှာပါပါပေါ့နော်ကျွန်တော်ရှာဖွေတွေ့ရှိထားတယ်ကျင့်ရတာလည်းလွယ်ကူသလိုခလေးရနေစားပြီးလူကြီးဆုံးဘသူမှုဆိုလိုက်ကျင့်လို့ရတယ်အဲ့တော့ကျွန်တော်မိတ်ဆွေတွေကျင့်ကြံလို့တဲ့မိတ်ဆွေတွေကျင့်လို့ရအောင်ကျွန်တော်ပြန်လည်မြောက်တက်ဆက်ပေးခြင်းပဲဖြစ်ပါတယ်အကြာထုမြင်ထုတွေရစေတယ်အကြာမြင်တွေရစေတယ်အစွမ်းထက်တဲ့စိတ်ကိုကျင့်စဉ်ပဲဖြစ်ပါတယ်အဲ့တော့ဒီကျင့်စဉ်လေးကိုကျင့်ဖို့တော့ကျွန်တော်တွေအဲလိုတာလေးရတော့ဒီမှာကျွန်တော်တွေဖန်ခွက်ဒီပေါ်ကျွေးပကံပြတစ်ခုတွေကိုကျွန်တော်တို့တွေဖျောင်းနိုင်တဲ့အတိုင်းထုံးမယ်ဖျောင်းနိုင်တဲ့အတိုင်းထုံးမယ်ကျွန်တော်တို့ထုံပြီးလို့ရှိရင်ကျွန်တော်တို့အဲ့ထဲကိုရေနင်းငယ်ထည့်မယ်နော်ရေလက်တစ်ဆက်လောက်ထည့်ပါမယ်ရေနင်းလောက်ထည့်တိုင်းရသွားပြီဒါဆိုရင်ရေနဲ့မီးနဲ့ဖြစ်သွားပြီပေါ့နော်ရေနဲ့မီးနဲ့ဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ဒီဖြောင်းနေကိုကြည့်ပြီးဖျားကုံတို့ကိုးပါကိုကိုးကောက်ရွတ်ပါမယ်ဤဒီပိတော်ဘဂဝါအရဟံတမန်တံဗုဒ္ဓဝိဇ္ဇာသရဏတမန်တော်သူကတော်လောကဝိတုနှုတ်တော်ပုရိသဓမ္မတာရတိတရဒေဝမနုတနာဘုဒ္ဓဘဂဝါဆိုပြီးကျွန်တော်တို့တွေဖျားကုံတော်ကိုးပါးကိုကိုးကောက်ရွတ်မယ်ဖျားကုံတော်ကိုးပါးကိုကိုးကောက်ရွတ်ပြီးတာနဲ့ကျွန်တော်တို့တွေဟိုတရားထိုင်တယ်လို့ထိုင်မယ်တရားထိုင်တယ်လို့ထိုင်ပြီးတော့အဲ့ဒီဖြောင်းနဲ့ကြည်ပြီးရွတ်မယ်ခါတလေးရှိသေးတယ်အဲ့ဒါတော့အုံဘုဒ္ဓဆက်အုံဓမ္မဆက်အုံတန်ခါဆက်ဆိုပြီးရွတ်မယ်ပြီးရင်နောက်တစ်ခါအုံဘုဒ္ဓဆက်ခုဓမ္မဆက်ခုတန်ခါဆက်ခုဆိုပြီးရောဘုဒ္ဓဆက်ခုဓမ္မဆက်ခုတန်ခါဆက်ခုကိုကိုးကောက်ပြအောင်ရွတ်မယ်နော်ဘုဒ္ဓဆက်ခုဓမ္မဆက်ခုတန်ခါဆက်ခုကိုကိုးကောက်ရွတ်မယ်ဒါဆိုလို့ရှိရင်ရွတ်မယ်ကတာတော့ပြီးသွားပြီပြီးရင်ကျွန်တော်တို့ကအဲ့ဒီဖြောင်းနိုင်တဲ့အဲ့ဒီရည်နေကိုကျွန်တော်တို့တွေငင်းကဝါလို့တဲစုမကပွင့်နှမှုသောဖျားရှင်အားလုံးရဲ့ဂုံတော်တွေရင်မှန်းပြီးတော့ဖျားရှင်အားလုံးကိုရင်မှန်းပြီးတော့ဒီစီမီပူဇော်ပါတယ်ဒီစီမီနဲ့ရည်မီဆုံးပုံနော်စီမီနဲ့ရည်နဲ့ပူဇော်ပါတယ်ဆိုပြီးတော့ကျွန်တော်တို့တွေပြောမယ်ပြောပြတာနဲ့ကျွန်တော်တို့ကျင့်စဉ်တစ်ခုကျင့်မယ်အဲ့ဒါတော့ကျွန်တော်တို့တရားထိုင်တယ်လို့ထိုင်မယ်တရားထိုင်တယ်လို့ထိုင်ပြီးတော့ကျွန်တော်အဲ့စီမီလေးဝယ်ကြည့်နေမှာဖြစ်ပါတယ်အဲ့စီမီရဲ့အလေချားထဲမှာကျွန်တော်တို့ရဲ့ဘုရားမြတ်စွာဘုရားရှင်ရောင်ကြီးတော်တွေကုမြူးနေတဲ့ပုံတော်တွေကိုအဲ့ဒီဘုရားဒီစီမီရဲ့ဒီစီမီရဲ့အလေတက်တဲ့မှာကျွန်တော်တို့တွေရောက်နေအောင်ကျွန်တော်ပုံဖော်မှာဖြစ်ပါတယ်စိတ်နဲ့ပုံဖော်မယ်ပေါ့ဗျာအဲ့တော့ကျွန်တော်တို့ကျွန်တော်ပထမဆုံးစမ်းသပ်ကြည့်ကြည့်ရပါတော့ကျွန်တော်ပထမဆုံးကြည့်ကြည့်ရပထမဆုံးကြည့်မယ်ဆိုရင်စီမီလေးကိုမစီဖွင့်လိုက်မယ်ဖွင့်ပြီးတော့ပြန်ပိတ်မယ်ပိတ်တဲ့အခါမှာအဲ့ဒီပိတ်တဲ့အခါမှာပေါ့နော်အဲ့ဒီဒီစီမီလေးဈာထဲမှာဘုရားမြတ်စွာဘုရားရှင်ရဲ့ဟိုတရားထိုင်ပြီးတော့ရောင်ကြီးတော်ကိုမြှုပ်နေတဲ့ပုံစံကိုကျွန်တော်တို့ရအောင်ပုံဖော်မှာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်အဲ့လိုပုံဖော်နိုင်တယ်ဆိုလို့ရှိရင်အဲ့လိုပုံဖော်ပြီးအဲ့ဒီဘုရားမြတ်စွာဘုရားရှင်ကအဲ့မီးပေါ်မှာမီးပေါ်လေးပေါ်နော်ဒီအလဲနေပြီးတော့ဒီအပေါ်လေးကိုရောက်နေပြီးလို့ကျွန်တော်တို့စိတ်ထဲမှာပုံဖော်နိုင်နေဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကျင့်စဉ်အဆင်ပြေတယ်လို့ပြောလို့ရပါတယ်အဲ့တော့ကျွန်တော်တို့တွေပထမဆုံးစီမီကြည့်မယ်ပြီးမျက်စိမိတ်မယ်မိတ်ပြီးဒီခါပုံဖော်ကြည့်မယ်မတွေ့ရသေးဘူးပြန်ဖွင့်ကြည့်မယ်ကျွန်တော်ပေါ့နော်မျက်စိပိတ်ပြီးတော့ကျွန်တော်ကြည့်လိုက်တာဟိုကြောက်စရာပုံတွေရောအာဘာပုံတွေမှမသိဘူးပုံတွေမျိုးပေါ်လာတတ်တယ်အဲ့ဒါမျိုးပေါ်လာရင်လည်းလုံးဝမကြောက်ပါနဲ့တမာတိကိုစမ်းတဲ့သဘောဖြစ်ပါလိမ့်မယ်အဲ့တော့ကျွန်တော်မိတ်ဆွေတွေလုံးဝမကြောက်ပါနဲ့ဆက်ကြည့်နေပါညအချိန်ရောညအိုင်ညကြည့်မနက်အိုင်မနက်ကြည့်ပါနော်ကြည့်ရမယ့်အချိန်ကတော့ဒီဖျောင်းနဲ့တိုင်ကုံနေတိကြည့်ရမှာမဖျောင်းနဲ့တိုင်မကုံမချင်းဘဲမှထသွားလို့မရပါဘူးအဲ့ဒါအစောတည်းအပေါ့ပွားသွားစရာရှိရင်စောတည်းတော့ထားပါနော်ဖုန်းတွေပါလေဆိုင်းနဲ့လှုပ်ထားပါနော်အားလုံးတိတ်ဆိတ်ပြီဆိုမှဒီကြည့်စဉ်ကိုကြည့်မှာဒီတိတ်ဆိတ်လေးကောင်းလေးပဲပေါ့နော်အဲ့တော့ကျွန်တော်တို့ကဒီကျင့်စဉ်အတိုင်းပဲကိုကျွန်တော်45ရက်တိကျင့်มาဖြစ်ပါတယ်တနေ့ကိုဖျောင်းတဲ့တထိုင်ပေါ့နော်တနေ့ကိုဖျောင်းတဲ့တထိုင်45ရက်ပြီးသွားပြီနောက်ထပ်45ရက်ကိုကြာတော့ဖျောင်းနိုင်နှစ်တိုင်ဖြစ်တော့ပါပြီနောက်ထပ်45ရက်ဖျောင်းနိုင်3တိုင်ပေါ့နောက်ထပ်45ရက်ဖျောင်းနိုင်4တိုင်နောက်ထပ်45ရက်ဖျောင်းနိုင်5တိုင်ပေါ့ဖျောင်းနိုင်5တိုင်မှာအချားတို့မြင်သူတွေအမြင်ပေါက်အချားပေါက်တွေရသွားစီတယ်လို့စာအုပ်ထဲမှာအတိအကျဖော်ပြထားပါတယ်အဲ့တော့ကျွန်တော်မိတ်ဆွေတွေအချားတို့မြင်သူရခြင်းနဲ့မိတ်ဆွေတွေအကြမ်းမြင်ရခြင်းနဲ့မိတ်ဆွေတွေဒီကျင့်စဉ်ကိုကျင့်နေပါတယ်ကျွန်တော်လည်းစမ်းသပ်ကျင့်နေပါတယ်မိတ်ဆွေတို့လည်းကျင့်ပြီးအကြောင်းအထုနဲ့ကျွန်တော်လာပြီးတော့ကွန်မန့်လေးပြောကြပါအောင်ကျွန်တော်လည်းအကြောင်းအထုရှိရင်မိတ်ဆွေများကိုပြန်လည်ဖောက်သည်ချပါအောင်မယ်
အဲ့တော့ဒီကျင့်စဉ်လေးကအရင်လွယ်ကူရိုးရှင်းပါတယ်ကျွန်တော်အစနေပြန်ပြောပြပေးပါမယ်စိတ်ညစ်တဲ့အရာတစ်ခုဘယ်နေရာဖြစ်ရတယ်နော်အိမ်ထဲမှာနေဘယ်နေရာမှာနေရပါတယ်အချိန်ကတော့ဖျောင်းနဲ့တထိုင်ကုံဝင်ကျင့်ရမှာဖြစ်ပါတယ်ဖျောင်းနဲ့တော့ကြီးလေရတယ်သေးလေရတယ်အချိန်မရတဲ့မိဆွေမျိုးအသေးဆုံးရွေးပေးထားပါတော့ဖျောင်းနဲ့ဆိုင်မျိုးမျိုးရှိတဲ့အတွက်ကြောင့်မလို့ဟိုအသေးဆုံးထွေးရွေးလေရတယ်ပုံမှန်ဆိုင်ရွေးလေရတယ်မိဆွေတို့အချိန်ရသလောက်ရွေးနိုင်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ဒီမှာကျွေးပကပြတစ်ချက်တည်းကိုဖျောင်းနိုင်ဆိုင်မယ်ဆိုင်ပြီးစီမီထုံးမယ်ပြီးရင်ရေလောင်းမယ်အဲရေလောင်းမယ်ပြီးလို့ရှိရင်ကျွန်တော်ဒီဟာတွေအားလုံးကတော့ကျွန်တော်တို့ဒီငင်းကွာလို့တဲစုံမပွင့်အောင်လို့ဖျားရှင်အားလုံးကိုကျွန်တော်ရမှန်းပြီးတော့ဘုဒ္ဓမဆောဖျားရှင်အားလုံးကိုကျွန်တော်ပူဇော်တာဖြစ်ပါတယ်အဲတော့ဒီစီမီနဲ့ရေကိုပူဇော်မယ်ပူဇော်ပြီးရင်ကျွန်တော်တို့ဖျားကုန်းကိုကိုယ်ပိုင်ရွတ်မယ်ပြီးရင်အုံဗုဒ္ဓဆက်ဓမ္မဆက်သံဃဆက်ဆိုပြီးတစ်ခါသုံးကောင်းရွတ်မယ်သုံးကောင်းရွတ်ပြီးတာနဲ့ဗုဒ္ဓဆက်ခုဓမ္မဆက်ခုတန်ခါဆက်ခုဗုဒ္ဓဆက်ခုဓမ္မဆက်ခုတန်ခါဆက်ခုကိုကိုးကောက်ရွတ်မယ်ဒါဆိုရင်ခါရာရွတ်တာပြီးတော့ကျွန်တော်တို့စိတ်ထဲမှာတရားထိုင်တယ်လို့ထိုင်မယ်အဲ့ဒီစီမီနဲ့ကျွန်တော်တို့တပေကွာလောက်မှာပေါ့ကျွန်တော်အခုထိုင်နေလို့ပေါ့နော်တပေကွာလောက်မှာကြည်နေမယ်အဲ့ဒီစီမီလေးကိုမျက်စိဖွင့်ကြည့်မယ်ဖျားရဲ့ဘုရမေဆောဖျားရှင်ရဲ့ဟိုရောင်ကြည်တော်တွေကွန်မြူနီပြီးတရားထိုင်တဲ့ပုံအဲ့မီးထဲမှာကိုအိုင်ုံထဲမှာဖော်မယ်ပြောတဘောတော့ကိုရီမီဆုံဆုံနဲ့တကိုးပြတဲ့ပုံစံမျိုးကျွန်တော်ဖော်တာပေါ့နော်အဲ့တော့ဖော်မယ်ပြီးရင်မျက်စိပိတ်မယ်ကြည့်မယ်အဲမနဲ့မထင်သေးဘူးမမြင်သေးဘူးပြန်ဖွင့်ကြည့်မယ်ပိတ်ကြည့်မယ်ဖွင့်ကြည့်မယ်ပိတ်ကြည့်မယ်ဖွင့်ကြည့်မယ်နောက်ဆုံးကြည့်ပြများတဲ့အချိန်မှာကျွန်တော်တို့မျက်စိပိတ်လိုက်တိုင်းပိတ်လိုက်တိုင်းမှာအဲဘုဒ္ဓမြတ်စွာဘုရားရှင်ဟာအဲဒီမိကြားထဲမှာပေါ့နော်ဒီလိုမိကြားထဲမှာရောင်ကြီးတော်ကိုကွန်မြူနီပြီးတော့တရားထိုင်တဲ့ပုံစံတွေ့မြင်မှာဖြစ်ပါတယ်အဲတော့အဲ့လိုမျိုးထိုင်လို့တွေ့ပြီဆိုတာကြားမှာနောက်တစ်ဆင့်ကြာရင်ကျွန်တော်တို့ဘုရားကိုအပေါ်ဒီမိဘဘောတင်ပါမယ်ပထမဆုံးတော့ပထမဆုံးကျင့်တဲ့45ရက်တော့အပေါ်မတင်ပါနဲ့ဘောနော်အဲ့ဒီကြားထဲမှာပဲဟိုတရားထိုင်ပြီးရရင်မိဆုံးနဲ့တကိုးပြတဲ့ပုံစံကိုမှကျွန်တော်ကကြည့်ရမှာဖြစ်ပါတယ်ကဲဒါဆိုရင်မိတ်ဆွေများလည်းကျင့်တယ်ပြီလို့ထင်ပါတယ်လေရောရှိတယ်လို့လည်းမထင်ပါနဲ့နော်မိတ်ဆွေများနားလေလွယ်အောင်ကျွန်တော်အစအဆုံးအသေးချာလေးပြောပြပေးနေခြင်းဖြစ်ပါတယ်ဟုတ်ကဲ့ဒီကျင့်စဉ်လေးကတစုံတရာမှားယွင်းရှိလဲဘာမှမဖြစ်သလိုဘာရဲ့ဘာဆိုးပြင်မှလည်းမရှိဘူးအားလုံးကောင်းတယ်ပေါ့နော်အားလုံးကြည့်ရတာလည်းလွယ်ကူတဲ့အားလုံးလည်းအဆင်ပြေစေတဲ့ကျင့်စဉ်လေးပဲဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်မိတ်ဆွေများကြည့်ရှုနားဆင်ပေးတဲ့အားလုံးတို့ပဲကျေးဇူးတင်ပါတယ်ကျင့်ကြံလို့တော့မိတ်ဆွေညီကောင်မောင်နှမလေးကျင့်လို့ရတယ်လို့ဆိုကျွန်တော်တို့ကျင့်လို့ရပါတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်လာပြန်ပြောပြခြင်းဖြစ်ပါတယ်ဟုတ်ကဲ့မိတ်ဆွေအားလုံးပဲဆင်ကျင်တဲ့ကိုကြမ်းမှရှိကြပါစေကြာတို့မြင်ကျူးတွေရကြပါစေခင်ဗျာ